အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေကိုရဲ့2023ခုနှစ်ဇန်နဝါရီလအတွက်တဲတော်ဘေးတွင်ဟောဒရန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးစံစာနေကိုရဲ့ဒီဟောဒရန်ကြီးကိုနားမသိခင်မှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်နေမြဘေးရင်ဟောဆန်းများအမြဲတမ်းစင်နေရန်အတွက်လဲမိန်းနာကခေါင်းလောင်းလေးကိုတောင်းဝန်းနေမိအောင်ချက်လောက်တော့တီးပေးသွားကြပါခင်ဗျာနှစ်သက်မှာ2023ခုနှစ်နှစ်သက်မှာခုနှစ်ရတာမီးအားလုံးအဆသာအယားယားအဆင်ပြေချောမွေ့ကြပါစေလို့လဲစွန့်မော်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးစံစာနေဘိုးရဲ့2023ခုနှစ်ဇန်နဝါရီလအတွက်ဟောဆန်းကြီးကိုဆက်လက်နားဆင်ပေးသွားကြပါအောင်ခင်ဗျာသမီးရှင်ပြိတ္တာအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြေဆုံးကြပါစေလို့လဲစုမုံကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျန်းမာချမ်းသာကြပါစေတနင်္ဂနွေနေ့မွေးသွားတော့မင်္ဂလာပါ2023ခုနှစ် January လ10ရက်နေ့နေ့ခုနှစ်နေ့တော်တွင်မှာကံကြမ္မာအပြောင်းလဲတဲ့တိုးတက်မှုတွေနှစ်သက်မှာတမြိုင်တည်းထဲပေါ်လာတယ်ရှင်မချက်စစ်တွေကိုလက်တွေ့ကောင်းထဲပေါ်နိုင်တယ်ဥဒိလိုက်တိုင်းတိုက်ခတ်မြင်းများရှိစေအားလုံးသောအခက်အခဲတွေကိုကျော်ဖြတ်ပြီးတော့အပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးနိုင်တဲ့အခါကောင်းကိုရရှိပါတယ်။တရက်နေ့မှာကောင်းသောအပြောင်းလဲတဲ့ဒလန်တွေပေါ်ပေါက်မယ်။ရှင်မန်းချက်သစ်တွေစတင်ဆောင်ရွက်နိုင်တယ်။နှစ်ရက်နေ့မှာပြတ်တောက်နေတဲ့ဆက်သွယ်တွေနဲ့ပြန်လည်ချိတ်ဆက်ခြင်းအရဝေးနဲ့ဆက်ဆက်ခြင်းတွေအကျိုးပေးတယ်။သုံးရက်နေ့အထူးကောင်းတဲ့နေ့ဖြစ်လာတယ်။ရှင်မန်းချက်အောင်မြင်မယ်။လေးရက်နေ့မှာဝင်ဝင်နဲ့ပြန်ထွက်တယ်မမြဲဘူးဒါပေမဲ့အပြောင်းလဲတဲ့တလန်းတွေကိုဖန်တီးတဲ့ကံကြမ္မာရှိတယ်။၅ရက်နေ့မှာရန်နဲ့ရှင်ပြီးလောရတာနေ့တွေကြုံမယ်။ဒါပေမဲ့အဲ့ဒီကလာပြင်းနေနဲ့ကြာသာပြင်းနေနဲ့တိုက်ဆိုင်နေတဲ့အဲ့ဒီနေ့မှာသပြင်းငန်းညို့ပြတင်ပြီးဘလို့ရှိရဆူတောင်းရင်ပြည့်စုံနိုင်တယ်။၆ရက်နေ့ကတော့မိခေါင်းဆွေကောင်ထောက်ကူရခြင်းဘဝတိုးတက်ခြင်းတွေရှိတယ်။ခုနှစ်နေ့မှာပစ္စည်းပြောက်တတ်တဲ့ရန်တိုက်ခံလေးတွေရှိတတ်တယ်။အနောက်ရပ်ကိုတည်သွားစေအနေရှိတတ်တယ်ညနေတနိုင်ခွဲနဲ့သုံးနိုင်တော်တွင်မှာစိတ်ပင်ပန်းစရာလေးတွေရှိတယ်မတော်တဆနေရရှိတယ်ကြံချိန်တွေမှာအကုန်လုံးကောင်းတဲ့နမိတ်နဲ့တိုးတက်ခြင်းကံကျမတွေလွှမ်းမိုးနေပါလေတနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးပြီးတော့တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နောက်ဆက်လေးတွေရှိတတ်ပါလေတင်္ဂါကုကနာနေ့ချိုးပေးတယ်အဝါရောင်လေးပေါ်ရောင်နှုတ်နေအောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါ။ဘဝကြောင့်ပန်းဝယ်လေးတွေဖျားကတ်လူပူဇော်ပြီးတော့အလိုရှိရာဆွတောင်းရင်တို့ရာစန္ဒပြည့်ခြင်းနဲ့ကြိုးပေးခြင်းများရရှိပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါခင်ဗျာ။ဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာ။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ် January လ10ရက်နေ့ကနေ9ရက်နေ့တော်တွင်မှာအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်ရှားပိုင်ခွင့်နဲ့လည်းဝယ်ပြန်ရမယ်။ခရီးကိစ္စစီစဉ်မှုအဆင်ပြေမယ်။ချစ်သူခင်သူရင်းနှီးသူများနဲ့စကားပဋိပက္ခလေးတွေပြောရဆိုအပ်တတ်တယ်။အကြံသစ်တွေရည်ရွယ်ချက်သစ်တွေကောင်းထည့်ဖော်နိုင်တယ်။ဒါပေမဲ့ကိုယ်လုတ်ခဲ့တဲ့အတွေ့အကြုံကိုလက်တွေ့သုံးချပြီးတော့အကြံသစ်တို့ကိုလုတ်ချင်းဖြင့်ကောင်းသောအကျိုးပေးမှုနဲ့တိုးတက်မှုတွေရှိမယ်။တရက်နေ့မှာသူတစ်ပါးနဲ့မတူတဲ့အကြံတွေပေါ်မယ်။ညံပေါ်လာတာကိုလက်တွေ့သုံးချလို့အကျိုးရှိမယ်။ရန်တော့များမယ်။နှစ်ရက်နေ့အရာရာဆင်ပြေခြင်းကံကောင်းခြင်းလိုရာပြည့်စုံခြင်းကိုကြုံမယ်။သုံးရက်နေ့မှာရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းတက်လန်းပွင့်ခြင်းရှိမယ်။လေးရက်နေ့ကစိတ်နှောက်ရှက်တွေများတတ်တယ်။စိတ်ပင်ပန်သူပင်ပန်ဖြစ်တတ်တယ်။ငွေချေးပေးယူသတိထားရမယ်။၅ရက်နေ့မှာပျော်စရာကောင်းတဲ့နေ့တစ်ခုဖြစ်ပြီးတော့အရာရာပြည့်စုံခြင်းရဲ့နှစ်သာရကိုကြုံမယ်။၆ရက်နေ့မှာခရီးကံကောင်းခြင်းလူမျိုးခွဲချိုးပေးခြင်းနဲ့ကံမြင့်မားခြင်းကိုကြုံမယ်။၇ရက်နေ့မှာငွေချေးကံကောင်းမယ်လတ်လာပတ်ပွင့်မယ်အရာရာဆင်ပြေမယ်အနောက်ရပ်ကိုတည်သွားစဉ်အနေနဲ့ရှေ့တက်တာတို့ကြိုးဆက်ရမယ်။နေ့တနင်္ဂနွေနဲ့သုံးနိုင်ကြမှာမတော်တဆနေကိုပဋိထားမှာဖြစ်ပါလေ။တနင်္ဂနွေနေ့စောင့်ကြံနေစနေနေ့မွေးသူတွေကိုကိုကောင်းကျိုးပေးတယ်။တနင်္လာနေ့ကြာသာပတိနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်။ကျန်နေမွေးသူတွေကတော့ပုံမှန်ကျိုးပေးနေပါလေ။နေ့သုံးခုကနားနေ့ကျိုးပေးပါလေ။အဖြူရောင်စိတ်ရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်ပါလေ။ဒီကံအတွင်း၅ရက်နေ့ကလာပြင်းနေဖြစ်တဲ့အဲ့ဒီမှာလင်မတ်တစ်ချက်ထဲမှာလက်ဖက်ထည့်ပြီးတော့ဖျားကတ်သူပြီးတော့အလိုရှိရာဆူတောင်းခြင်းဖြင့်လက်ပွင့်ခြင်းလိုပါပြည့်ခြင်းလမ်းပိတ်နေတာကိုလုံးပွင့်ပြီးတော့အရာရာဆင်ပြေခြင်းကိုရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်
အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ၁ရက်နေ့နေ့ခုနှစ်ရက်နေ့အတော်အတွင်းမှာအတိုက်ခံနေခက်ခဲနေတဲ့ထိတိုက်တွေ့ပြီးအောင်မြင်မှုတွေကိုဖန်တီးနိုင်တယ်လမ်းကြောင်းအောင်ရက်ပြီးလမ်းကြောင်းတစ်ဖက်ကိုဦးတည်တဲ့ပြည့်ရလေးတွေဖြစ်ပေါ်လာမယ်။ကိုယ်ပိုင်မှုကိုယ်ပိုင်ဟန်နဲ့လုပ်တဲ့ကိစ္စပတ်သမျှအစဉ်ပြေပါမယ်။ဘဝရည်ရွယ်ချက်တွေကိုပုံသဏ္ဍာန်သွင်းပြောင်းပြီးလုပ်ရင်အစဉ်ပြေမယ်။ဦးတည်ရလမ်းကြောင်းထဲမှာအတားစီတိုက်ခတ်နေအားလုံးကိုဖြတ်ကျော်ပြီးတော့လူရကိစ္စတွေဆောင်ရွက်ဖို့အတွက်အခါကောင်းကြာရောက်ပါလေ။စီမံဆောင်ရွက်တာတဲ့ပေါ်ပေါက်တဲ့အခြေအနေကိုလက်တွေ့သုံးချပြီးလုပ်ပါတရနေ့မှာဂတိပြတဲ့သူတွေကြားတဲ့ကထိုးပေါက်ပြီးတော့ကိုစန္ဒတို့တရနေ့ကတော့ရန်တိုက်ခံနေတဲ့ထိတိုက်တွေ့ရတယ်ကျပါဂတိပြတဲ့သူတွေနဲ့တွေ့တတ်တယ်၎င်းတို့ကိုကြော်ပြီးတော့ကိုယ့်ရဲ့အလုပ်ကိစ္စကိုရှေ့တိုးလုပ်ရင်နှစ်ရက်နေ့မှာထူးထူးခြားခြားအဆင်ပြေသွားမယ်ရှားပိုင်ခွင့်တွေပြန်လည်ရရှိမယ်အကြံသစ်ရည်မှန်းချက်တွေကိုလက်တွေ့ခုံပေးဖို့နိုင်တယ်သုံးရက်နေ့မှာငွေကြေးကိစ္စစကားပြောဆိုမှုတွေမှန်သမျှထူးထူးခြားခြားအောင်မြင်မယ်လေးရက်နေ့မှာသာမန်နဲ့မတူတဲ့ထူးခြားတဲ့အောင်မြင်မှုကိုဖန်တီးနိုင်တဲ့ကံခွင့်ရေးပေါ်လိမ့်မယ်။၅ရက်နေ့မှာအလုပ်ဖို့ကိစ္စပေါ်ပြီးကြုံမယ်။ဆောင်းရသမျှထွန်းပေါက်ကြိုးပေးခြင်းကိုကြုံမယ်။၆ရက်နေ့ကတော့ရံများတတ်တယ်၊လူယုံဒုက္ခပေးတတ်တယ်၊လူလေလူကအနေနဲ့ဂရုစိုက်ရမယ်။၇ရက်နေ့မှာအသွားလန်နေတိုင်းထူးပြုဂရုစိုက်ပါ။အနောက်ရက်ကိုတည်သွားစေရန်နဲ့ဖြစ်တတ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်တော်တွင်မှာမတော်တဆနဲ့ဖြစ်တတ်တယ်။ရှင်ကားမောင်းနေမှုကိယူဆိုင်ပါလူယုံထားလို့မရရန်တိုက်ခံနေတယ်လဲရှင်ပြီးတော့လောကထက်တယ်ဇာကပတိနေတောက်ချာနေစနေနေမွေးသူတွေကောင်းကျိုးပေးတယ်ခင်္ဃာနေဗုဒ္ဓနေမွေးသူများကြောင့်စိတ်နောက်ရှည်လေးတွေဖြစ်ပေါ်တတ်တယ်ကိုခွန်သုံးကလန်းနေအကျိုးပေးတယ်အနီရောင်ပန်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်ပါတယ်ကောင်းသောကံကြမ္မာခွေရည်တွေရဖို့အတွက်ငါးရက်နေ့လာပြည့်နေ့မှာပန်းဖြူသုံးပွင့်ဖရာကတ်တူပြီးတော့လိုရာဆူတောင်းလိုက်ပါထူးခြားတဲ့ဆူတောင်းပြည့်ခြင်းများရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာရိမြတ်ရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြအောင်ပါခင်ဗျာလက်ရန်ရှေ့ရလေးလေးလှုပ်ပေးခဲ့ဗုဒ္ဓနဲ့မွေးသူအားလုံးများပါ2023ခုနှစ် January လ1ရက်နေ့နေ့ခုနှစ်ရက်နေ့တော်တွင်မှာအောင်မြင်ခြင်းတိုးတက်ခြင်းနဲ့ကံမြတ်ခြင်းတွေဆက်တိုက်ပေါ်ထွန်းမယ်အခက်ခဲကြတာတလန်းရရှိမယ်ငွေကြေးကိစ္စလုပ်ငန်းကိစ္စတွေရှင်ပြိုင်မှုတွေမှာဆောင်ရွက်သမျှကြိုးပေးတဲ့ကံနဲ့တလန်းပွင့်မယ်ပညာလုပ်ငန်းအတွက်ဖက်ကြိုးပေးခြင်းနဲ့ဘဝတလန်းပွင့်ခြင်းကြုံမယ်ပေါ်ပေါက်လာတဲ့ခွေရည်စိတ်နဲ့တိုးတက်မှုစိတ်တွေကိုလက်တွေ့ဆောင်ရွက်ပြီးတော့အောင်မြင်ခြင်းကိုရမယ်တရက်နေ့ကတော့ရာရာဆင်ပြေတဲ့နေ့တိုးတက်တဲ့နေထိုင်နဲ့ကံကောင်းခြင်းတွေကိုကြုံမယ်နေ့ရက်နေ့မှာရန်ပတိပက္ခတွေနဲ့ရှင်ပြီးလောက်ရမယ်ပြီးမှလူရှိရာပြည့်စုံမယ်။၃ရက်နေ့မှာစိတ်ချမ်းသာခြင်းလူပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုရရှိမယ်။၄ရက်နေ့မှာခီးကိစ္စအစဉ်ပြေမယ်လူမျိုးဝဲချိုးပေးမယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေချိုးပေး။၅ရက်နေ့မှာငွေချိလက်လာဘကဥစ္စာကံခွင့်ပြုတိုးတက်ခြင်းနဲ့ကံမြတ်မှားခြင်းတွေကိုကြုံမယ်။၆ရက်နေ့မှာရံများမယ်ရည်တည်သူများနဲ့စကားများတတ်တယ်။အထင်မြင်လွဲမှားမှုတွေဖြေရှင်းရတတ်တယ်။စိတ်ပင်ပန်းရတတ်တယ်။၇ရက်နေ့ကတော့အပြောင်းလဲနဲ့တိုးတက်မှုရှိမယ်ဒါပေမဲ့အနောက်ရက်ကိုတည်သွားစေအနေဖြစ်တတ်တယ်နေ့တနင်္ဂနွေနဲ့ညနေ3နာရီအတွင်းမှာမတော်တဆအနေကယူဆက်ရမယ်ဇာတာပတိနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နောက်ဆယ်လေးတွေဖြစ်တတ်တယ်တလေးကိုကနသုံးဆွဲရမှာဖြစ်တယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ထူးထူးခြားခြားအောင်မြင်တဲ့ကံကြမ္မာတွေကိုရရှိနိုင်ပါတယ်၅ရက်နေ့ January လပြည့်နေ့မှာစပယ်ပန်းဖရာကတ်လူရွေးလိုရာဆူတောင်းရင်အထုတလည်းဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနားဆင်ရမှာကတော့ကြာသောပြည်သားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရန်ရှယ်ယာလေးလည်းလှုပ်ပေးကြကြပါလို့လေးစားစွာကြာသောပြည်နေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ1ရက်နေ့နေ့ခုနှစ်ရက်နေ့တော်တွင်ပါရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းဘဝကံတိုးတက်ခြင်းနဲ့အောင်မြင်ခြင်းတွေကြုံမယ်
ခီးကိစ္စစီစဉ်မှုတွေအဆင်ပြေမယ်ရပ်တန့်ထားတဲ့လုပ်တွေပြန်လည်စတင်နိုင်တယ်အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကလည်းကောင်းသောအကျိုးဆက်နဲ့တိုးတက်မှုတွေကိုဖန်တီးရပိုင်ခွင့်တွေရှိမယ်ငွေကြေးကဏ္ဍလုပ်ငန်းကဏ္ဍတွေမှာအထူးတလည်းတိုးတက်ခြင်းရှိမယ်အရာရာအဆင်ပြေသောကံတွေဘဝတည်လန်းတွေကိုမလွဲစေချဖို့ကြိုးမှုရှိတယ်တရက်နေ့မှာအရာရာကံကောင်းခြင်းနဲ့အဆင်ပြေခြင်းတွေကိုကြုံမယ်နှစ်ရက်နေ့မှာကိုယ်ကိစ္စသာမကအလုပ်ဖို့ကိစ္စဖို့တွေပါဆောင်ရွက်ဆင်ပြေမယ်သုံးရက်နေ့မှာရံများမယ်တိုက်ခတ်များမယ်ပြီးမှလူရှိရာပြည့်စုံမယ်လေးရက်နေ့မှာစိတ်ချမ်းမြေ့စရာတွေရှိတယ်အခက်ခဲကြကတိုးတက်မှုကိုကြုံမယ်၅ရက်နေ့မှာခီးကိစ္စပြောင်းလဲကိစ္စဆောင်ရွက်ဆင်ပြေမယ်၆ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းနဲ့စီးပွားဖြစ်ထွန်းခြင်းကိုကြုံမယ်၇ရက်နေ့မှာမတော်တဆထိခိုက်မှုအနေကိုအထူးပြုပြီးကျေဆပ်ရမယ်ရံတိုက်ခံကြကဖျက်ဆန်းနေရတယ်အနောက်ရောက်ကိုတည်သွားစဉ်အနေဖြစ်တတ်တယ်နေ့တနင်္ဂနွေနဲ့ညနေ၃နာရီအတွင်းမှာအသွာလာနေထိုင်ကျေဆပ်ရမယ်ကြာသပတိနေဟုတ်ထုနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့တောက်ချာနေမွေးသူများကြောင့်စိတ်နောက်ရှင်လေးတွေဖြစ်တတ်တယ်3 6 9ခန်းနေကျိုးပေးတယ်ပန်းရောင်အနီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေစောင့်ရရင်အဆင်ပြေနိုင်ပါတယ်ဇန်နဝါရီလ5ရက်နေ့လာပြည့်နေ့နဲ့တိုက်ဆိုင်တဲ့နေ့မှာကြာသပတိနေ့နဲ့တပြိုင်တည်းတိုက်ဆိုင်တဲ့အတွက်အဲ့ဒီနေ့မှာပန်းငါးဖွင့်ဖျားတင်ပြီးတော့လိုရာဆူတောင်းပြည့်ရင်အလိုစံတတ်မှပြေဝအောင်မြင်ခြင်းကိုရပါနိုင်မယ်ယေရှုတင်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဥညာသမီးများအတွက်ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုက်ရန်ရှယ်ယာလေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာတောက်ချံနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေခொနည်းနေ့တော်တွင်ဟာကောင်းသောကံကြမ္မာနှင့်ပျော်ရွှင်ချမ်းမြေ့မှုများလွှမ်းမိုးနေလေ။စုပေါင်းလုပ်ငန်းကြိုးပင်းမဲ့မိကောင်းဆွေကောင်းထောက်ကူရမယ်။မိသားစုနဲ့ပူးပေါင်းပြီးလုပ်တဲ့လုပ်တွေလည်းအဆင်ပြေမယ်။မိကောင်းဆွေကောင်းထောက်ကူတွေရရှိနိုင်မယ်။ရိုးရိုးသူတွေစောင့်ဝင်ခြင်းနဲ့မေတ္တာရေးကံကောင်းခြင်းကိုလည်းကြုံမယ်။အမျိုးသမီးမိတ်ဆွေခြေကဲတူးထံမှအကူအညီရရှိပြီးတော့အလုံးချမ်းစီမှများအောင်မြင်သွားမယ်။တရက်နေ့ကတော့အရာရာကောင်းခြင်းကံနဲ့တိုးတက်ခြင်းကံနဲ့လွှမ်းမိုးတယ်။တရက်နေ့မှာခီးကိစ္စအဆင်ပြေမယ်လူမျိုးခွဲချိုးပေးမယ်၃ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းကြုံမယ်၄ရက်နေ့မှာအကွမ်းလာနေတဲ့ကျဆက်ရမယ်ရံအနေတွေများတတ်တယ်လူရှိရောက်သွားခြင်းကိုခီးထူသွားခြင်းကိုရှောင်ကျင်ရမယ်၅ရက်နေ့ကတော့ပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုလက်တွေသုံးချပြီးတိုးတက်မှုရဲ့နှစ်သာရကိုရရှိမယ်၆ရက်နေ့မှာရပိုင်ငွေနဲ့ပြန်လည်တောင်းဆိုရရှိနိုင်တယ်၇ရက်နေ့ကလက်ဖွင့်ခြင်းကံကောင်းခြင်းအတို့ပြည့်စုံခြင်းနဲ့ရှိမယ်အနောက်ရောက်ကိုတည်သွားစေခြင်းရှိတတ်တယ်နေ့တနင်္ဂနွေနဲ့သုံးနိုင်ကြမှာအသွာလာနေတဲ့ကျူးဆက်ရမှာဖြစ်ပါလေ။တနင်္လာနေ့သောက်ချနေငါနေ့မွေးသူတွေကောင်းချိုးပေးတယ်။ကြာသာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။6 4 9ခန်းနေ့အချိုးပေးပါလေ။ကောင်းသောကံကြမ္မာနဲ့တိုးတက်မှုများရရှိစေဖို့အတွက်ဇန်နဝါရီလ5ရက်နေ့လာပြည့်နေ့မှာအိမ်မှာရှိတဲ့ဘုရားရှင်မှာပန်းတပွင့်ရေတစ်ခွက်တည်တည်တလုံးတင်ပြီးလိုရာဆန္ဒပြုပါရာရာဆင်ပြေသောကံနဲ့တိုးတက်ခြင်းများထင်ရှားစွာဖြစ်တော်လာပါလိမ့်မယ်ယေရှုတင်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားမိများအတွက်ဟောဆန်းကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာလိုက်ရန်ရှယ်လေးနဲ့လှုပ်ပေးခဲ့ကြပါလို့လေးစားစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေ9ရက်နေ့အတွင်းအရာရာဆင်ပြေမယ်ကိုယ်ဆောင်ရွက်သမျှထွန်းတော်ပေါ့ပေါ့နဲ့တိုးတက်မယ်မေကောင်းဆွေကောင်းထောက်ကူရမယ်ပြိုရသူတွေစမ်းဖွင့်မယ်မင်္ဂလာကိစ္စတွေပြောမယ်အလောကံဘဝကံတိုးတက်ခြင်းနဲ့အလိုပြည့်စုံခြင်းနဲ့လွှမ်းမိုးနေတဲ့အခါကောင်းကိုကြုံတွေ့ရပါပြီဇန်နဝါရီလ1ရက်နေ့ကလောကမြအစဉ်ပြေမှုနဲ့တိုးတက်မှုတွေပေါ်ပေါက်ပြီးကောင်းခြင်းကံတွေပေါ်မယ်နှစ်ရက်နေ့မှာအခက်အခဲလေးတွေနဲ့ကြုံပြီးမှအလိုရှိရာပြည့်စုံသွားနိုင်တယ်သုံးရက်နေ့မှာကောင်းသောကံနဲ့တိုးတက်မှုတွေဆက်တိုက်ပေါ်ပေါက်မယ်လေးရက်နေ့မှာရှင်ဤသူများနဲ့စကားများတတ်တဲ့အယဝေးရဆက်သွယ်ကောင်းကိုကြုံမယ်၅ရက်နေ့မှာငွေကြေးလက်လာပါကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်၆ရက်နေ့ရှင်ပြန်မှုမှန်သမျှအောင်မြင်ပြီးတိုးတက်သွားမယ်၇ရက်နေ့မှာရံပတိပက္ခဏီနဲ့ကြုံတတ်တယ်မြောင်းရက်ကိုတည်သွားစေခြင်းဖြစ်တတ်တယ်စေနိုင်ခွဲနဲ့ဆက်နွယ်နိုင်ကြ
အသွားလာပြုဆက်ရပါလိမ့်မယ်အင်္ဂါနေ့တနင်္လာနေ့ဗုဒ္ဓနေ့မွေးသူတွေကိုယ်ကိုကောင်းကျိုးပေးလိမ့်မယ်တနင်္လာနေ့တောက်ချာနေ့မွေးသူများကြောင့်ပြဿနာခက်ခဲလေးတွေနဲ့ထိတိုက်တွေ့ရတတ်တယ်ရှစ်ပုံးလေးကနေ့နေကျိုးပေးတယ်အနဲ့ရောင်ပြရဲ့ရောင်မိခိုးရောင်တို့ကိုပုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ထူးထူးခြားခြားအောင်မြင်နိုင်ပါတယ်လာပြင်းနေတဲ့တိုက်ဆိုင်တဲ့ January 5ရက်နေ့မှာအိမ်မှာရှိတဲ့ဖျားစင်မှာပန်းအနီတစ်ပွင့်တင်ပြီးတော့အလိုရှိရာဆူတောင်းလိုက်ပါထူးထူးခြားခြားဆူတောင်းပြေသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်စေဝါယရဏံစေဝဝိညာဏဓာတုယာတသမုကနိသရမနေအာဝိဒပစီနပစေယောကာယယရဏကာဝိညာဏဓာတုယာတသမုကနိသရမနေအာဝိဒပစီနပစေယောရူပာနသရယနကနယသနံသာနံဘုရဘာနမနောဓာတုယာတသမုကနိသရမနေအာဝိဒပစီနပစေယောယံရူပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တံတိယံရူပမနောဓာတုယာသာမနောဝိညာဏဓာတုယာသာတသမုကနိသရမနေအာဝိဒပစီနပစေယောပစ္စယနေတိတော်နေတိတော်လောသောများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝေးငြိမ်းရကြပါစေတောက်တဲ့မကြောက်တဲ့နေရများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝေးငြိမ်းရကြပါစေမြင်ရမမြင်ရနေရများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝေးငြိမ်းရကြပါစေသူကျော်လက်သုံးရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စဉ်ဝေးငြိမ်းရကြပါစေလူချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေတို့မြတ်သားစွာကဘာလွန်ငြိမ်းချမ်းကြပါစေမေတ္တာဤရတော်သမန်တော်လန်နိုင်ပါစေခန္ဒီနှလုံးအစဉ်သုံးရှင်မြုံးကြပါစေ။အကြောင်းတော်ဒီယနေ့ခုပြုသမျှဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ပဋ္ဌာန်းဒီသာမြတ်ကြာရုပ်ဖက်ပေါင်းများပူဇော်ကုသိုလ်တော်နေနေတိုင်းရေလူရတော်ရေလူဒါနကုသိုလ်တော်စုဖို့ကား၎င်းမွေးရှင်မဆာယနေ့ယနေ့ပြုသမျှဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အစရှိသောကုသိုလ်ကောင်းမှုစုဖို့ကားအားကျွန်တော်ကျေးဇူးရှင်မွေးသူခင်မွေးသူခင်မိခင်မနှစ်ပါးတို့ကလည်းကောင်းကြသမပေါင်းတို့ကလည်းကောင်းဝဲလုံးသွားချာပြီတော့ဘောတော်တင်ကြီးဘာဦးတင်မြို့သန်းကြီးရောလောက်အောင်ကျွန်တော်ပြပေးနေမှုတော့ဆင်းရဲတော့မင်းရလောက်အောင်ကျွန်တော်ဥကိုစားရကိုစားနေမင်းရလောက်အောင်ကျွန်တော်ဤစားဤစားနေမင်းရလောက်အောင်ကျွန်တော်ခြံစားကျွန်တော်မင်းရလောက်အောင်အထွေးသုံးဆောင်ကနေမင်းပင်သုံးဆောင်ကနေမင်းစားတော့တယ်တော့မင်းမင်းနေကွာမကြည့်မလို့တော်လက်ပိတာမင်းဟုတ်ဘူးကောင်းတော့လောက်အောင်မိဆိုင်ပါဆိုင်နဲ့ပေါင်းတော့လောက်အောင်ကိုစားနေဤစားနေခြံစားနေလမ်းစားနေရောဝဲစားနေရောစားနေမျိုးစားနေဒေါစားနေတောင်းစားနေရုပ်ကစုံနေဘုံမစုံနေအာကာသနေအစရှိတော်နေများနေတော့ကွာသာနာကိုစောင့်ရလရှိတော့သာနာဆောင်နမင်းလေးပါနဲ့တကောနဲ့တို့သတိဂျာမင်းရတော့ခေါင်းငဲသတိမမင်းရတော့ခေါင်းလူသတိပြည့်ရှင်မင်းရတော့ခေါင်းအဘဘိုးအောင်ဘဘိုးမင်းအောင်ရင်းနှီးစင်အောင်သာပြိုင်ပါဆရာကြီးဆရာပြည့်ဆရာပွင့်စားကြည့်တော့တော့ဘဘိုးကိုဆိုရင်ပေါင်းလုံးအားလည်းခေါင်းမင်းတို့အိမ်မဲတော်မင်းနာခိုင်းမဲတော်မင်းဘွားမဲတော်အမင်းမဲတော်စားကြည့်တော့မဲတော်ပေါင်းလုံးအားလည်းခေါင်းဒီပေါင်းလုံးအားလည်းခေါင်းတဲ့ကျုပ်ဘူတော်တဲ့ကျုပ်မဲတော်ပေါင်းလုံးအားလည်းခေါင်းတဲ့ရှင်ဒီပေါင်းလုံးအားလည်းခေါင်းတော်တော်ချင်းမြို့တော်ချင်းနေပိုင်ရှင်ကွင်းမှရှင်ပေါင်းလုံးအားလည်းခေါင်းသူပြည့်ကျွန်တော်တို့မိတင်နိုင်ရပေါင်းတော်ဝင်ရဆောက်ရလို့ရောက်ကွင်းမှရှင်ရလည်းခေါင်းအိမ်ဖေတော်ဝင်နေမိရင်ညာတော့ဘုံရောက်ပါရုပ်သနာပေါင်းလုံးအားလည်းကောင်းအကျွန်တော်တို့ကထပ်လုပ်နေကြစေအမြတ်ကိုယ်တော်ပြုလို့ပါ၏တောင်းလို့တော့ခေါင်းလုံးကြပါခမညာရှေ့ဘဝဝန်တော်ကကျွန်တော်ယေရှုရှင်ပြုလို့ဆရာတော်ကယေရှုရှင်ပေါင်းလုံးအားလည်းကောင်းရှေ့ဘဝဝန်တော်ကျွန်တော်မျိုးသမီးကယေရှုရှင်ပေါင်းလုံးအားလည်းမိဘနှစ်ပါးပေါင်းလုံးအားလည်းကောင်းရှေ့ဘဝဝန်တော်ကျွန်တော်ဆွေတော်မျိုးတော်ပေါင်းလုံးအားလည်းကောင်းမကြုံမလို့ဆိုတော့ကျွန်တော်ဆွေတော်မျိုးတော်ပေါင်းလုံးအားလည်းကောင်းရှေ့ဘဝဝန်တော်ကျွန်တော်ဆရာတော်ကယေရှုရှင်ပေါင်းလုံးအားလည်းကောင်းအကျွန်တော်တို့ကထပ်လုပ်နေကြစေအမြတ်ကိုယ်တော်ပြုလို့ပါ၏တောင်းလို့တော့ခေါင်းလုံးကြပါခမညာဒီတော့ပြရမယ့်ပုံညာကိုကြည်သားမြေကောင်းမြေတို့တော်မှာဒါကြည်သားတွေရရှင်မွေးမိခင်နဲ့ဖခင်တို့အားရကြပါစေအမြအဝေးဤမသွေနှိမ့်စာဤကရကိုစောင့်တာပြီလေကိုစောင့်တယ်လည်းမလက်စီရပြေငါဤမိဒါဆင်းရဲဆရာသမားဘုရားကစားယမစားဒီဝရခိုင်နတ်ဘုံမာဒီဒီဝဝိဇန်ဆရာကစားဆုဘုံမဆုရုပ်ကဆုနဲ့အထုမဤအမြပုံညာကုသလဟုရကြပါစေအမြအဝေးဤတပ်ပင်သက်သာသက်သောနန္ဒလောကအနန္တတွင်မပြတ်ဆင်းရဲသက်သောသာဘုံဘုရားနေဝဉဏတိဒီရှိကုဏပါမြားစွာလုံးစုံဘုံသုံးသတိဖြင့်အမြဝဉဏရဟုအမြအကုသို့ပြေဝေလိုဒုက္ခသလာဤဘုံညာကိုအမြအကြရဖြစ်စေသော
ဝါသုံးတဲ့ဝိပ္ပလူစီအားသူရတဲ့မှုဒီစီတော်ဘာတော်ကြရမယအမြတ်အမြတ်အမြတ်ယူတော်မူကြပါဘုလိုသာဓုသာဓုသာဓုဟေးဘာတော်ကြရမယအမြတ်အမြတ်အမြတ်ယူတော်မူကြပါဘုလိုသာဓုသာဓုသာဓုဘာတော်ကြရမယအမြတ်အမြတ်အမြတ်ယူတော်မူကြပါဘုလိုသာဓုသာဓုသာဓုအမြဲကြရတယ်ဘုရားတော်ဝင်တဲ့ဘာကျမ်းမာကြရင်ကျမ်းမာကြရင်ကြပါသေးတော့အမြဲသက်သေပြည့်စုံနေနေပါသေးတော့စိတ်တော်တိုင်းကိုပါလူရာဆန္ဒပြည့်ဝနိုင်ကြပါစေတော့အားလုံးကျမ်းမာကြပါချမ်းသာကြပါစေ